zaga ni chwe nyu da la yong da bo khe la ba de atwe sik kwa ani di ya mo na pi kwa shong ma twa a jin na rwe sin tha me ta a a pyo chwe mi zaga da bo lwe le ma la sin sin sa da twe myo ni du a ma kin twe nya shin a la ga ချက်ပါတဲ့မောင်ကိုစားရှုံဝေသူစကားငွန်ချွေညူသလားယုံသားကိုထဲလာပါတဲ့အတွေ့စိတ်ပွားအနှစ်တရာမောင်အနာပြစ်ပွားရှောင်မသွားအကျဉ်းသားတွေစင်ထားမေတ္တာအပြောကျွေမေစကားသဘောလွယ်လေးမလားစင်စင်စားသာတွေ့မျောနေသူအားမခင်တွင်ညာin alaga shit ba de de mong puza le lu le du mi mi de chit te le pi pi da go ma yong mu la de te di ga ba a jin na pwa yin ma swe ti sa tha nya ta ta na chi lun lu kwe ko jwe lu pyu ga se da na tha โอ้ยเมียอยู่เนนตาสิ้นเดโลมามาลาချွေညူသလားယုံသားကိုခက်လာပါတဲ့အတွေ့စိတ်ဘောအနှစ်တရာမောင်အနာပြစ်ခေါ်ရှောင်မသွားအကျဉ်းသားတွေစင်ထားမေတ္တာအပြောချွေမေစကားသဘောလွယ်လေးမလားစင်စင်စားသာတွေ့မျောနေသူအားမခင်တွေ့ညာရှင်အလကားရှစ်ပါတဲ့မောင်ကိုစားလေလူလေဒီမြင်မိတယ်ချစ်သေးလေးပြီးပြီးတာကိုယုံဘူးလားတသက်ဒီကွာအချင်းနာကွာမြင်မဆွဲသစ္စာထားညာတာသနာချီလုံးလို့ပွဲကိုတွေ့လို့ပြုံးကစေတနာထားဟိုရင်ညာယုံမြင်တာစင်ရဲ့လို့မမလား